ရခိုင်ပြည်နယ်အစိုးရအဖွဲ့ကမောင်တော်ဒေသမှာတိုင်းရင်းသားဒေသခံတွေလုံခြုံစိတ်ချစွာယက်တီနိုင်မှုအစီအစဉ်တွေဆောင်ရွက်နေတဲ့ဆိုပေမဲ့နေရက်ပြန်လာတဲ့ဒေသခံတွေကတော့မဝင်မရဲဖြစ်နေကြပါတယ်ကိုအောင်သတင်းပေးပို့ထားပါရှင်မောင်တော်ခရိုင်ထဲမှာဒေသခံတိုင်းရင်းသားတွေနောက်ထပ်နေရက်စွန့်ခွာမှုတွေမရှိအောင်ပြန်လာသူတွေလုံခြုံစိတ်ချစွာနေနိုင်အောင်အစီအစဉ်တွေလုပ်ထားတယ်လို့အစိုးရအဖွဲ့ကပြောပေမဲ့ယာယီကယ်ဆယ်ရေးစခန်းတွေကပြန်လာသူဒေသခံတွေကတော့မဝင်မရဲဖြစ်နေပြီးအစိုးရအနေနဲ့ထိထိရောက်ရောက်ရေရှည်အစီအစဉ်တွေနဲ့ကူညီပေးတာမျိုးဖြစ်စေချင်ကြပါတယ်။ဘိုးလေးကျွန်တော်တို့ကစိုးရင်ဒီတို့လည်းဆိုရမှာပဲ။ဘိုးလေးကျွန်တော်တို့ကမလုံလုံလုံချုံမှုမရှိသေးလို့ထင်ရတယ်အားများလေး။အဲ့တော့ဘာဖြစ်ဆိုဘိုးလို့လို့စီတော့ရေးတွေရှားထားတယ်။ဟိုမှာလေတက်တယ်ရှိသေးရတယ်။စိုးရင်တကြီးနဲ့ပေါ့ကျောင်းလုံးလေးအဲတိုက်ပြီးတော့မယုံမယုံမဝဲမရေးပေါ့။အဲနောက်တော့ဖြစ်လာမလားမသိစိုးရင်ရတယ်ရှင်နေပြီ။ပြည်내စီပင်တရားရေးဝန်ကြီးကတော့ဒေသခံတွေယုံကြည်မှုရှိအောင်စီစဉ်ပေးထားတယ်လို့ DVB ကိုပြောပါတယ်ဆိုတော့သူတို့ပို့ပြီးတော့ယုံကြည်မှုရှိဖို့အတွက်ကတော့ကျွန်တော်တို့ဒီမှာတပ်စခန်းတွေတိုးချဲ့ပြီးတော့ချထားတာရှိတယ်ဒီဒေသမှာရှိတဲ့ဒေသခံရေးပေါ့နော်ဒေသရေးတပ်ဖွဲ့တွေဖွဲ့စည်းဖို့စီစဉ်ထားတာရှိတယ်အခုဆိုရင်ကျွန်တော်တို့စဘာရိုက်သိမ်းချိန်ဖြစ်တယ်အဲ့ဒီအတွက်ကိုပြည်내အစိုးရအဖွဲ့အနေနဲ့ကျွန်တော်တို့စဘာရိုက်သိမ်းဆက်တယ်ဒီမောင်လုံးမျိုးနဲ့အတွက်အလုံးလေးစေကြဒါတော့ကျွန်တော်တို့ဉာဏ်ဝေပြီးတော့ပို့ပေးဖို့ရှိတယ်ဒီမနေ့ကရောက်ခဲ့တဲ့ငခုရတော့ကပ်ပကောင်းတို့ဆိုတဲ့ရွာတွေနောက်ချမ်းပြင်းဆိုတဲ့ရွာတွေပေါ့နော်ဒီရွာတွေကနေပြီးတော့ဒီဈေးဝေပြုဖို့အတွက်ကိုကျွန်တော်တို့ဒီမှာရေးတက်ဖွဲ့ဝင်နေဆောင်းအလျှောက်တင်တဲ့ကားတွေနဲ့ကျွန်တော်တို့စီစဉ်ဖို့ရှိတယ်ဈေးကားတွေလုပ်ပေးဖို့ရှိပါတယ်လုံခြုံရေးလမ်းပန်းဆက်သွယ်ရေးတွေအပြင်ဆေးရုံတွေပြန်ဖွင့်ဖို့စီစဉ်ထားပြီးလိုအပ်တဲ့နေရာတွေမှာရွေလျားဆေးခန်းတွေလုပ်ဆောင်ဖို့ရှိသလိုအခြေခံပညာကျောင်းတွေပြန်ဖွင့်နိုင်ဖို့ဆရာဆရာမတွေနေရာမှာဆရာတွေနဲ့အစားထိုးနိုင်မှုစီစဉ်ဆောင်ရွက်နေတယ်လို့ရခိုင်ပြည်နယ်လူမှုရေးဝန်ကြီးကပြောပါတယ်။35နှစ်အောင်ဝေယမီလူတွေကိုကျွန်တော်တို့ကစူးစိနေပါတယ်။အဲ့ဒီကျောင်းဆရာတွေကိုနေစားဒေသမှာရှိတဲ့ဆရာမတွေနေရာမှာကျွန်တော်တို့စားဖို့ဖြစ်ပါတယ်။လောကရင်အဲ့ဒီကျောင်းဆရာတွေကိုကျွန်တော်တို့အခြေခံစစ်ပညာအစားသင်ပေးဖို့ဒီကျွန်တော်တို့ညီမထားပါတယ်။ဒါကြောင့်ဒီမှာပါတဲ့ဝေယပညာရ35နှစ်အောင်တော့ကြားရရကျွန်တော်တို့တောင်းဆရာလုပ်ချင်တဲ့အိုင်ဗီကိုကာကွယ်ရင်လည်းဆိုရင်အဲ့ဒီအစီအမံနဲ့မှာပါဝင်ဆောင်ရွက်ဖို့ကျွန်တော်အနေနဲ့ဖိတ်ခေါ်ပါတယ်။အော်တိုဘာ9ရက်နေ့နောက်ပိုင်းအကြမ်းဖက်မှုကိုစိုးရိမ်တဲ့အတွက်မောင်တော်မျိုးနယ်နေရာအနှံပြားကဒေသခံတွေဟာယာယီတိတ်ဆောင်သွားခဲ့ကြပြီးမောင်တော်မျိုးပေါ်ဘူးတိဆောင်နဲ့စစ်တွေစားတဲ့မျိုးတွေကယာယီကယ်ဆယ်ရေးစခန်းတွေမှာခေါ်လုံခဲ့ကြပြီးအရေအတွက်3000ကျော်ရှိပါတယ်။တချို့ကတော့နှီးစက်ရဆွေမျိုးသားချင်းတွေရှိရာကိုထွက်ခွာသွားခဲ့ကြပါတယ်။ယာယီစခန်းတွေမှာခိုးလုံသူအများစုကပြန်လာနေကြပြီးပြန်မလာသေးသူ200ခန့်သာကြန့်ရှိနေပါတယ်ကျွန်တော်ကိုအောင်ပါခင်ဗျာ